Hello, Minglava. Today video is Samsung now showing you the Galaxy A25 real-time performance test. General ZEST Mobile is today's video. General Samsung A25 goal is to make daily drive to the real-time. You can see A01280 in the game mobile legend PUBG. If you worry, so design, but I'll put in it today. But I'll bet we can't find your alone. Tons and I did a sample today. Hello, General San and Yama. A01280 ga Samsung ye Govine chips a loop yolu yao. Do ye battery sare no, a put that no wa. Toto miarao, twiggy yare. Asadi, a chow in yaro. Do display bono, to the amulet display ya. General Toto miya, King Panyamale, wondering he has referring ye a pee. A little. เดี๋ยวผมจะมาวันนี้จะส่งเลยวันนี้ให้สเนี่ยลงโหลดวิดีโอจีเนี่ยแล้ววันนี้ให้สเนี่ยพี่อันนี้ด่ากันตัวผมจะมาวันนี้ให้สเนี่ยลงโหลดตาจ้าวเลยแบตเตอรี่สาระปูบุรอมีอะไรพี่นายเนี่ยปูอะไรวันนี้เอซิโร่มาด้วยตัวตัดดาวตัวยาเลยพอเกี่ยท่ามาแล้วพัฒนาโซนี่เนี่ยจันโรเดลี่ไรต้องเมื่อตัวยังอารมณ์เอ็มเอชแบตเตอรี่ก็จันโรพี่ก็จะรู้ว่าตั้งแต่เดลี่ไรต้องเมื่อเช้าหน้าจะได้ต้องเนี่ยให้จันโรสักกูอยากให้เราที่ไปแค
ို3 20% ကနေပြီးတော့အားသွင်းတဲ့အနေအထားတစ်ခုမှာဒီကောင်ကတနာရီနဲ့18မိနစ်ဆိုရင်ဒီ 10% ကနေ 100% ထိအားပြည့်တာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်10%အကျန်ကနေပြီးတော့15မိနစ်အားသွင်းမဲ့ဟိတ်ဆိုရင်35ရာခိုင်နှုန်းအားပြည့်တာတည်ရတယ်မိနစ်30အားသွင်းမဲ့ဟိတ်ဆိုရင်58ရာခိုင်နှုန်း45မိနစ်အားသွင်းမဲ့ဟိတ်ဆိုရင်တော့89ရာခိုင်နှုန်းအားပြည့်ပြီးတော့တနာရီသွင်းမဲ့ဟိတ်ဆိုရင်96ရာခိုင်နှုန်းအားပြည့်တာကိုတွေ့ရပါတယ်အဲ့ဒီနေရာမှာလည်းဒီ96ရာခိုင်နှုန်းကနေ4ရာခိုင်နှုန်းလိုကန်နီကိုသူကအဲ့အချိန်မှာတော့ speed လျှော့လိုက်လို့ထင်ပါတယ် channel 4% ကိုကျွန်တော်ပြောခဲ့တဲ့18မိနစ်လောက်သွင်းပြီးတော့မှ channel 4% ကိုပြည့်သွားတာတွေ့ရတယ်ပေါ့အဲ့တော့တနာရီသွင်းရင်96ရာခိုင်နှုန်းထိဝင်တယ်ဆိုတာကတော့25 web ပေမဲ့အားသွင်းတာမြန်တဲ့အထဲမှာထည့်လို့ရပါတယ်ဖုန်းကို daily drive အနေနဲ့သုံးမဲ့ဟိတ်ဆိုရင်လူသုံးအများဆုံးဖြစ်တဲ့ကျွန်တော်တို့ Facebook YouTube Telegram TikTokနောက်ထပ်ကကျွန်တော် zoom meeting ပါညာပါတခါလဲထည့်ဆန်းပြီးတဲ့အပြင်မှာဒီကောင်းကိုကျွန်တော်တို့ 4K rendering เนาะ 4K video လဲ rendering လုပ်ပြီးတော့အဆန်းကြည့်ပါတယ်။ဘာလို့ဆိုတော့ A50 မှာလဲဆန်းထားတဲ့ပုံစံနဲ့တူအောင်လို့ကျွန်တော်တို့ဒီပုံစံနဲ့ညီပါဆန်းတယ်။အဲ့လိုဆန်းတဲ့နေရာမှာကျွန်တော်တို့က screen ရဲ့ display brightness ကိုတစ်ဝက် speaker ရဲ့အတန်ကိုတစ်ဝက်ပေါ့။ဒါပေမဲ့ဒီဖုန်းမှာတော့ dual speaker ပါဝင်တာဖြစ်တဲ့အတွက်တော့ဒါ dual speaker အတွက်လဲနည်းနည်း battery ပူစားနိုင်တယ်။ 120Hz battery ကြောင့်လဲ battery ပူစားနိုင်တယ်ပေါ့။ 100%battery အပြင်နဲ့ TikTok video ကိုစကြည့်တယ်ဒါပေမဲ့ TikTok video မှာတော့ကျွန်တော်ကမိပြီးတော့ wifi နဲ့ဆမ်းမိတယ်အဲ့လို wifi နဲ့ဆမ်းတဲ့နေရာမှာကိုဒီ TikTok video ကို तू က wifi နဲ့ကို 10% လောက် battery သွားစားတာကိုကျွန်တော်တို့တွေ့ခဲ့ရတယ် battery ပိုကုန်ပြီးတော့အပူပိုတက်ရတဲ့အကြောင်းရင်းထဲမှာလည်းအဓိကထည့်ပြောရမှာတော့ 120Hz နဲ့တစ်ချိန်လုံးအလုံးလုံးနေတာကြောင့်လည်းဖြစ်ပါတယ်တကယ်လို့ကိုကဒီဖုန်းကိုခိုင်မဲ့ဟိတ်ဆိုရင်တော့ 16Hz မှာထားပြီးတော့ video ပါညာကြည့်ပေါ့ဗျာ gain source မှာသာ 120Hz ထားပြီးတော့သုံးတာပိုအဆင်ပြေလိမ့်ပါမယ်ဒါကကျွန်တော် TikTok video အဲ့ဒါပြီးတော့ကျွန်တော်တို့ကြည့်လိုက်တော့ဆိုကြပါဆို 10% ကုန်တယ်ဆိုတော့ battery ကအဲ့ဒီအချိန်မှာ90ရာခိုင်နှုန်းကျန်တယ်အဲ့90ရာခိုင်နှုန်းအကျန်နေပြီးတော့ကျွန်တော်တို့ Telegram ကိုသွားပြီးတော့ကြည့်တယ်ပေါ့ဗျာ Telegram ကိုကြည့်တဲ့အနေထားမှာတော့ကျွန်တော်အဲ့မှာသတိထားမိသွားတဲ့အတွက် Wi-Fi ကိုပြန်ပိတ်ပြီးတော့နောက်ဆန်းတဲ့ဟာအားလုံးဒီ mobile data နဲ့ပဲဆန်းပါတယ် Telegram ကိုကျွန်တော်တို့ Dang TV videoကိုကြည့်တဲ့နေရာမှာလဲသူက 120Hz refresh rate နဲ့အလုံးလုံးပြီးတော့ battery စားတဲ့နှုန်းအနေနဲ့ကတော့12ရာခိုင်နှုန်းလောက်ထိသွားစားတာကိုတွေ့ရပြန်ပါတယ်အဲ့တော့ဒီ Telegram application ကို12ရာခိုင်နှုန်းစားတဲ့ဟိတ်ဆိုတာ battery စားတဲ့အထက်မှာထည့်လို့ရပါတယ် SOC heat ရဲ့အပူချိန်မှာတော့ဒီချိန်မှာ 36 degree Celsius ရဲ့ပဲတက်တော်တာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်တစ်ဆက်ထဲမှာပဲကျွန်တော်တို့ YouTube video တွေကိုသွားကြည့်တယ်ပေါ့ YouTube video မှာဒီကောင်မှာဟို A15 တက်တောင်တစ်ချက်ဆိုတာရှိတယ်ဘာလို့ဆိုတော့ display မှာကျွန်တော် stream ကြည့်မယ်ဆိုတဲ့နေရာမှာ 1080p ပေါ့နော် Full HD Black Resolution ကိုပဲရေးလို့ရတယ် A15 တော့အတော့ကျွန်တော်တို့ 2K Stream လုပ်ဖို့အတွက် 2K Resolution ရေးတဲ့နေရာပေါ်တယ်ပေါ့နော်ဒီကောင်မှာဆိုရင်ကျွန်တော်တို့က Stream ကြည့်ဖို့အတွက် 1080p နဲ့ပဲကြည့်လို့ရတဲ့အနေအထားကြီးကတော့သဘောကျစရာမကောင်းဘူး Display ကတော့ 1080p Resolution ဖြစ်ပေမဲ့ပေါ့နော်ရွေးစရာနေရာမှာလည်း 1080p ပဲပါတော့ 1080p ပဲရွေးပြီးတော့ကျွန်တော်တို့ကြည့်တဲ့အနေအထားမှာ Refresh Rate အနေနဲ့ကတော့ 120Hz နဲ့အလုံးလုံးတယ် Battery စားတဲ့နှုန်းကတော့ကျွန်တော်တို့တနာရီကို 10% လောက်သွားစားပြီး SOC ရဲ့အပူချိန်ကတော့ဒီမှာ 36 degree Celsius ပဲရှိတော့တာကတော့ပုံမှန်အနေအထား Social Media တွေသုံးတဲ့နေထားမှာတက်တဲ့အပူချိန်လောက်ပဲလို့ကျွန်တော်တို့ပြောလို့ရပါတယ်နောက်တစ်ခါကျွန်တော်တို့ 4K Video ပေါ့နော်ထုံးစံတိုင်း A50 မှာဆန်းခဲ့လို့ဒီ4K Video ကိုကျွန်တော်တို့ဒီထဲမှာ Rendering လုပ်တဲ့အချိန်မှာတော့ကောင်းကောင်း Rendering လုပ်ပြီးကြည့်လို့ရတယ်ဒါပေမဲ့
heat တက်လာတဲ့နှုန်းရယ် battery စားတဲ့နှုန်းကတော့ကြောက်စရာကောင်းလောက်တဲ့အနေအထားမှာရှိပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ကဒီ YouTube video ကိုကြည့်ပြီးတဲ့အနေအထားတစ်ခုမှာ battery 68ရာခိုင်နှုန်းအကျန်းနေပြီးတော့ဒီ 4K video ကို rendering လုပ်ပြီးတော့တနာရီကြည့်လိုက်တဲ့အနေအထားတစ်ခုမှာ battery က 22% ထိ battery စားသုံးတာကိုတွေ့ရပြီးတော့ SOC ရဲ့အပူချိန်ကလည်း 42 degree Celsius ထိတက်လာတာကတော့တော်တော် battery ကျိတ်တယ်ပေါ့နော် 4K video ဒါဒီမှာဒီဖုန်းမှာ RAM ကြီးမဲ့ဟိဆိုရင်အခုနပြောခဲ့သလိုပဲပေါ့ဒီ 4K video ကိုကြည့်နေတဲ့အချိန်မှာလည်း तू က 120Hz refresh rate နဲ့အလုပ်လုပ်ပြီးနေတယ်သူ့ရဲ့ dual speaker တွေပါလို့လားတော့မပြောတတ်ဘူးပို့ပြီးတော့ A15 ထက်တောင် battery သွားစားတာကို A25 မှာကျွန်တော်တို့တွေ့ခဲ့ရပါတယ် zoom meeting မှာတော့သူ့ရဲ့ battery စားတဲ့နှုန်းက14ရာခိုင်နှုန်းပဲစားတာဆိုတော့ A15 နဲ့အတူတူပဲအပူချိန်ကလည်းဒီကောင်မှာတော့မတက်တော့ဘူး 36 degree Celsius လောက်ပဲရှိရပေါ့ကျွန်တော်တို့ဒါဒီတခါတည်းစမ်းတာဒီ 4K rendering လုပ်လို့သူ့ရဲ့ SOC 42 degree Celsius ရဲ့အပူချိန်တက်နေတာကနေပြီးတော့ဇက်တိုက်ပဲ zone ကိုပြောင်းစမ်းလိုက်တဲ့အချိန်မှာသူ့ကနေသူ zone ကိုတုံးတဲ့အချိန်မှာတော့အပူချိန်ညော့သွားတယ်ဒါပေမဲ့ zone meeting ကိုတုံးတဲ့အချိန်မှာသူ့ရဲ့ screen refresh rate ဒီ 16Hz နဲ့ပဲအလုပ်လုပ်တာဖြစ်တဲ့အတွက်လည်းအပူချိန်တက်တာသွားတာဖြစ်ကောင်းဖြစ်နိုင်ပါတယ်နောက်ထပ်ကျွန်တော် Zoom meeting ကိုတစ်ဆက်တည်းစမ်းပြီးတဲ့အချိန်မှာ Facebook ကိုတနာရီဇက်တိုက်တုံးလိုက်တယ်ပေါ့အဲ့တော့အဲ့လိုကျွန်တော်တို့တခါတည်းဇက်တိုက်တုံးတဲ့ on screen time ကဒါဆိုရင်9နာရီဆို6နာရီမြောက်ဇက်တိုက် Facebook ကိုတုံးတဲ့အချိန်မှာလေ Facebook ကိုကျွန်တော်တို့ smooth ဖြစ်ဖြစ်နဲ့တုံးလို့ရတယ်လို့သူ့ရဲ့ refresh rate 120Hz နဲ့အလုပ်လုပ်တယ် battery စားတဲ့နှုန်းကတော့စနစ်ရာခိုင်နှုန်းလောက်ထိ battery စားတာတွေ့ရပြီးတော့ Facebook ကို 120Hz နဲ့တုံးတဲ့အချိန်မှာ SOC ရဲ့အပူချိန်ဟာဆိုရင်လေ 14 degree Celsius ထိတက်တာတွေ့ခဲ့ရပါတယ်အဲ့တော့ကျွန်တော်တို့ဒါ 100% ကနေပြီးတော့တစ်ဆက်တည်းဒီ6နာရီဇက်တိုက်သုံးလိုက်တဲ့အနေအထားတစ်ခုမှာသူ့ရဲ့ဘက်ထရီစားတဲ့နှုန်းက87ရာခိုင်နှုန်းလောက်စားပြီးတော့19ရာခိုင်နှုန်းပဲကျန်တာကိုတွေ့ရတယ်အဲ့တော့ကျွန်တော်တို့ကလောလောလတ်လတ် A15 ကိုစမ်းထားတာဆိုတော့ A15 မှာကျွန်တော်တို့6နာရီခွဲဇက်တိုက်သုံးပြီးတဲ့အချိန်မှာတော့ A15 ရဲ့ဘက်ထရီက33ရာခိုင်နှုန်းလောက်ကျန်နေဟိဆိုတော့ဒီကောင်က A25 မှာတော့6နာရီပဲသုံးတာကို19ရာခိုင်နှုန်းဆိုတော့ battery ဒီ A15 ထက်ပိုတုတ်တယ်။ဒါပေမဲ့ပိုတုတ်ရတဲ့အကြောင်းရင်းရှိတာကတော့အများနဲ့120ဒီကျွန်တော်တို့သုံးတဲ့ application တွေမှာ refresh rate က 120Hz နဲ့အလုပ်လုပ်နေတာဖြစ်တယ်လို့ speaker အနေနဲ့ဆိုရင်လည်း dual speaker ပါတာဖြစ်တဲ့အတွက်ပိုပြီးတော့ battery ကျိတ်တာကြောင့်လည်းဖြစ်နိုင်တယ်။နောက်တစ်ခုကတော့ Samsung A20 1280 ကို battery စားပြီးတော့အပူပိုတက်တာလို့လည်းပြောလို့ရပါတယ်။ဒါကကျွန်တော်တို့ daily drive သုံးမဲ့သူတွေအတွက်ကျွန်တော်တို့ဒီ on screen time ကိုစက်တိုက်6နာရီဇက်တိုက်စမ်းထားတဲ့နေရာမှာရတဲ့ result အသေးစိတ်ကိုပြောပြပေးရပါတော့နောက်ထပ် gaming ဘိုင်းနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့လူဆော့များတဲ့ mobile legend PUBG e-football တွေကိုအသေးစိတ်စမ်းပေးတယ်အဲ့လိုအနေထားတစ်ခုမှာလည်း A01280 က PUBG လို game မှာတော့သူက graphic setting တွေအမြင့်နေမရဘူးပေါ့နော်အမြင့်နေမရဘူးဆိုတော့သူက HD high smooth high balanced high ပဲရတာအဲ့တော့ graphic setting အနေနဲ့ပဲဆော့တာဖြစ်တဲ့အတွက်တော့ကျွန်တော်တို့ battery လည်းအဲ့မှာတော့အရန်စားတာကိုမတွေ့ခဲ့ရဘူးအဓိကကတော့သူနဲ့ performance တူတဲ့ mobile legend ပေါ့နော် A15 နဲ့ performance တူတဲ့ A15 မှာဆိုလဲ mobile legend ကိုဆော့ရင် graphic က A12 refresh rate က super အနေထားနဲ့ဆော့လို့ရတယ် A15 မှာကတော့အားနေတဲ့အချက်ကဒီ mobile legend ကိုဝင်ဆော့မယ်ဟိဆိုရင် 90Hz နဲ့ပဲအလုပ်လုပ်တယ်ပေါ့ဒီ A25 မှာတကယ်လို့ mobile legend ကိုဆော့မယ်ဟိဆိုရင် screen ရဲ့ refresh rate ကတစ်ချိန်လုံး 120Hz နဲ့အလုပ်လုပ်ပေးနေမှာဖြစ်တယ်လို့ graphic ဆိုရင် A12 refresh rate super နဲ့ကျွန်တော်တို့ဆော့လို့ရတယ်အဲ့တော့ 120Hz နဲ့အလုံးလောက်တာနဲ့အညီသူ့ရဲ့အပူချိန်ကလည်းတော်တော်တက်ပါတယ်ဆော့လို့ရတာ၄နာရီခွဲဝင်းကျင်ပဲ 5000mAh battery ပေါ်မှာဆော့လို့ရခဲ့တယ်ပေါ့ဗျာကျွန်တော် A15 ဆိုရင်9နာရီခွဲလောက်ဆော့လို့ရရဲဆိုတော့ A15 လောက်တောင် A25 ကဂိမ်းဆော့တဲ့နေရာမှာ battery မကန်တာကိုကျွန်တော်တို့တွေ့ခဲ့ရတယ်အဲဒါပေမဲ့ဆော့တဲ့ color တစ်လျှောက်လုံးမှာတော့ကောင်းကောင်းမွန်မွန် smooth ဖြစ်ဖြစ်ဆော့လို့ရတယ်ဒါပေမဲ့ပူပါတယ်ဘာလို့လဲဆိုတော့ဒီကျွန်တော်၄နာရီခွဲတိုင်းလို့ရတဲ့ result အသေးစိတ်ကိုလည်းထုံးစံတိုင်းဒီကျွန်တော်ရဲ့ဘေးမှာထည့်ပြီးထားတယ်ပေါ့ average အနေနဲ့သူ့ရဲ့အပူဆုံးနေရာဖြစ်တဲ့ camera bank နားကအပူချိန်ဟာ 44.3 လောက်ထိကဒီ၄နာရီဆန်းတဲ့နေရာမှာ၃နာရီလောက်ကအဲ့လောက်ထိအထိပူနေတယ်ပေါ့ဗျာရှင်းပြတဲ့ပြင်အပူချိန်ကလည်း 40 degree Celsius လောက်ကတော့အမြင့်နဲ့ average ရှိတယ် battery စားတဲ့နှုန်းကလည်း तू က20 ဟိုတမင်များမစမ်းထားသလားအောက်မရတယ် footage တာမရှိခဲ့ဘူးဆိုရင်ပေါ့နော်အဲစပြီးတော့ 100% အနေစမ်းတော့လေ20ရာခိုင်နှုန်းကုန်တယ်ဒုတိယတနာရီမှာလည်း20ရာခိုင်နှုန်းကောင်းတယ်တတနာတနာရီမှာလည်း20ရာခိုင်နှုန်းကောင်းတယ်နောက်ထပ်4နာရီမြောက်မှာဆို21ရာခိုင်နှုန်းလားမသိဘူးစားတယ်ဒါကတော့အသေးစိတ်ဒီဘက်ဘေးမှာပါတာဆိုတော့အဲ့မှာပဲကြည့်လိုက်ပေါ့အဲ့တော့ဟိုကျွန်တော်4နာရီခွဲဝန်းကျင်ဆော့ပြီးတဲ့အချိန်မှာ battery က8% ပဲကျန်တော့တယ်ပေါ့ဗျာအဲ 8% ပဲကျန်တဲ့အနေထားကနေခဏထားထားတာ 2% နေပြီးတော့ bro အသွင်းဆန်းပြထားတာဆိုတော့ဒါက footage အကုန်ပဲပေါ့နော်အဲ့တော့ battery စားတယ်ပူတယ်smooth ဖြစ်ဖြစ်တော့ဆော့လို့ရတယ်ဒါပေမဲ့ဒီကောင်ဒီ mobile data နေတော့
send ထားတာပေါ့နော်အကန်တွင်းပူချိန်ရအောင်စောင်းတွင်းမှို့လို့လဲအဲ့လောက်ပဲပူတက်တာပေါ့နွေရည်ဆိုရင်တော့ဒီကောင်ကဒီတက်အပူပိုများများတက်ကောင်းတက်နိုင်တဲ့အနေထားမှာရှိတယ်ပေါ့ဒါကမိုဘိုင်းလီဂျန်ကိုကျွန်တော်တို့စော့ရင်တွေ့ရမယ့်အနေထားသဘောကျမဲ့အချက်ကတော့မိုဘိုင်းလီဂျန်သမားတွေကဒီ screen refresh rate 120 Hz နဲ့လှုပ်လှုပ်စေချင်တာသဘောကျရင်တော့ဒီဖုန်းကဘရောမ120 Hz ကနေမဆင်းသွားဘူး screen refresh rate က120 Hz နဲ့တစ်ချိန်လုံးအလှုပ်လှုပ်ပြီးနေတာကတော့တေးကြတယ်ပေါ့ဒါကကျွန်တော်တို့ mobile legend နဲ့ပတ်သက်ပြီးတော့သိထားရမယ့်အချက်ပေါ့နောက်ထပ်က badge ကတော့ကျွန်တော်တို့ခုနရှေ့မှာပြောခဲ့လို့ graphic setting တွေအမြင့်နေမရဘူး HD high smooth high valence high နဲ့ပြရတယ် gyro တော်တော်ပေါ့တယ်အဲ gyro ပေါ့တာနဲ့အညီကျွန်တော်တို့ဒီ graphic setting တွေကိုလက်ခံနိုင်တယ်ကျွန်တော်ပြောတဲ့ graphic setting တွေစော့နိုင်တယ်ဟဲ့ဆိုရင်တော့ကောင်းကောင်းစော့လို့ရတယ်အပူချိန်ကဒီကောင်က PUBG မှာတော့သူ့ screen refresh rate က 16 Hz နဲ့ပဲအလုပ်လုပ်တယ်အပူတက်တဲ့နှုန်းကလည်းဒီဟိုအလောက်သွားမတက်ဘူးပေါ့နော် mobile ကြီးကမှာစော့သလောက်သွားမတက်ဘူးဘာလို့မတက်တာတော့ဆိုတော့ graphic setting တွေအနေရနေတာ need to refresh rate ကလည်း PUBG ကိုဝင်လိုက်ပြီးဟဲ့ဆိုရင် 16 Hz ကိုပဲပြောင်းသွားပြီးတော့ 16 Hz နဲ့ပဲ PUBG မှာအလုပ်လုပ်တယ်ကျွန်တော်စော့တဲ့ footage တွေမှာကြည့်ကြည့်လိုက်ပေါ့နော်သူ့ဟာသူဒီတိုင်းနဲ့အပူချိန်မှာဆိုရင်လည်း average ကအများဆုံးက41.5 ပေါ့အသေးစိတ်ကတော့ကျွန်တော်လည်းအများကြီးဆိုတော့အလွတ်တော်မှတ်မှတ်မိတော့ဘူးဒီဘက်ပြီးမှာကျွန်တော်တို့၄နာရီစော့ထားတဲ့အနေထားတစ်ခုကိုပြောလို့ကြည့်လိုက်တနာရီကိုသူက mobile legend လောက်ဘက်ထရီမစားဘူးတနာရီကမှ air brake ကို18000ခန့်လုံးလောက်ပဲစားတယ်ကျွန်တော်တို့၄နာရီ20လောက်ဆန်းပြီးတဲ့အချိန်မှာဘက်ထရီက25-23လောက်ပိုရဲဆိုတော့18000ခန့်လုံးလောက်စားတယ်ပေါ့အဲ့တော့ battery စော့မယ်ဟိဆိုရင်တော့၄နာရီ20လောက်၄နာရီခွဲလောက်ကိုကျွန်တော်တို့ကောင်းကောင်းစော့လို့ရတဲ့အနေအထားမှာရှိပါတယ်။အော်ကျွန်တော်တို့ပြောတဲ့အဲ graphic တွေကိုလက်ခံနိုင်တယ်ဟိဆိုရင်တော့ gyro ပေါ့ပေါ့ပါပါနဲ့စော့လို့ရတာကတော့ဒေးကြတယ်။နောက်ဆုံးတစ်ခုကတော့ကျွန်တော်တို့မဖြစ်မနေဆန်းပြရတဲ့ e-football ပေါ့နော်။ e-football မှာကတော့သူက refresh rate က 120 Hz နဲ့အလုံးလုံးတိုင်းသူ့မှာပါဝင်တဲ့ graphic setting graphic ကို high 16 fps နဲ့စော့ရင်သူ့ SoC ရဲ့အပူချိန်က44 degree Celsius လောက်ထိတက်တယ် SOC ရဲ့အပူချိန်ဆိုတော့ကျွန်တော်တို့ဒီရှေးမျက်နှာပြင်ပေါ်မှာတိုင်းတဲ့ SOC ရဲ့အပူချိန်က44 degree Celsius လောက်ထိတော့တက်နေတယ်နောက်တစ်ခါအဲ့ e-football ကိုစရွန်းချင်း mobile data နဲ့ဆော်တဲ့10 minute အတွင်းမှာဟိုနောက်ကြောဘက်အပူချိန်က44 degree Celsius လောက်ထိပူလာတာကိုတွေ့ရတယ်ပေါ့နော်ဒီမဲ့လေးကျွန်တော် footage shot ထည့်ပေးထားတယ်ဆော်လို့ကတော့ဘယ်လိုပဲဖြစ်ဖြစ်တော်တော်အဆင်ပြေပြေဆော်လို့ရတဲ့အနေအထားမှာတော့ရှိတယ်ဒါပေမဲ့တကယ်လို့ကျွန်တော်တို့က e-football ကိုဆော်တယ်အပူတက်တာချင်းနဲ့ပိုပြီး smooth ဖြစ်ချင်းနဲ့ဟိဆိုရင်တော့refresh rate ကို 16 Hz လောက်နဲ့ပဲဆော့အဓိက graphic setting ကို high မှာထားမယ်အစား standard မှာထားဆော့မယ်ဟိဆိုရင်တော့ပိုပြီးတက်တာပြီးတော့ပိုပြီး smooth ဖြစ်ဖြစ်ဆော့လို့ရမယ်အနေထားရှိတယ်လို့ပြောချင်တယ်ပေါ့ဒါကကျွန်တော်တို့ sound twin အခန်း twin ပူချိန် 26 degree Celsius ရဲ့မှာဆော့ကစားပြီးတော့စမ်းပြီးတဲ့အနေထားတွေဒါ mobile data တွေနဲ့ပဲဆော့တာဒါပေမဲ့နွေရာသီဒီထက်ပူလာတဲ့အနေထားတကူမှာ A25 ကတော်တော်အပူတက်နိုင်တဲ့အနေအထားမှာရှိရပေါ့နော်အပူတက်နိုင်တဲ့အနေအထားဆိုတာ daily try အနေနဲ့တော့ပြဿနာမရှိဘူးကိုက SOC တွေ GPU တွေကိုကောင်းကောင်းအလုပ်လုပ်တဲ့ application တွေ gain တွေကိုသာသွားပြီးတော့ဆော့မယ်ဟိဆိုရင်သူ့ A0120 ဟာအပူတက်တာမြန်တယ်လို့ battery လည်းတော်တော်ကျိမ့်မဲ့အနေအထားတကူမှာတော့တွေ့ခဲ့ရပါတယ်ဒါကတော့သူ့ရဲ့ performance အသေးစိတ်ကိုစမ်းထားတဲ့အားတွေကိုကျွန်တော်ပြန် sharing လုပ်တာနောက်တစ်ခုကကျွန်တော် camera ပေါ့နော် camera ကလည်းဟိုဘယ်လိုပဲပြောပြောဖုန်းကဈေးကြီးလာတယ်ဆိုပြီးမြင်လဲကျွန်တော်တို့ရခင်သုံးဘူးတဲ့ A20 series ပေါ့ဗျာ A20 ကနေ A21 22 23 24 25 ठी ရောက်လာတဲ့အထိကတော့ A25 ठी လဲလောစဲအနေထားတစ်ခုကတော့ mid range မှာတွေ့နေရတဲ့ camera ရုပ်ထွက်အနေထားမှာပဲရှိပါတယ်ဟိုရိုင်းလို့အဆင်ပြေတယ်ဒါပေမဲ့ဟို A15 တော့ကပြောခဲ့သလိုပဲဝုန်းကနေဝါကနေပေါ့နော် A25 နဲ့ရိုက်ထားတဲ့ပုံရိပ်လားဆိုတဲ့ဟာမျိုးတော့မရှိဘူးဒါပေမဲ့ရိုက်တဲ့ပုံတွေမှာဆိုရင်တော့အပြင်နဲ့နီးစပ်ပြီး realistic stand နဲ့ပုံတွေရလို့ color တွေကလည်းအလုပ်အတွက်ရိုက်မဲ့ street wear မှာရိုက်တဲ့ပုံတွေဆိုရင်တော့ vivid ဖြစ်တဲ့ဘက်ကိုတော့တွားတယ်အရင် over saturated မဖြစ်ဘူးတဘာဝဆန်တဲ့ပုံရိပ်တွေကိုရတယ်လူပုံတွေရရင်လည်းကောင်းကောင်းချိန်ရိုက်နိုင်တယ်ဟိဆိုရင်တော့အဆင်ပြေတဲ့ရုပ်ထွက်ကတော့ရပါတယ်အနည်းချုပ်အနေနဲ့ကျွန်တော်တို့ A25 ကိုစမ်းခဲ့တဲ့တစ်လျှောက်လုံးမှာပေါ့သူ့ရဲ့ဒီကျွန်တော် on screen time က A15 လောက်တောင်မရဘဲနဲ့ battery ပိုစားပြီးတော့အပူတက်တာကိုတွေးခဲ့ရတယ်ဒါက software issue ဖြစ်တဲ့ဟိဆိုတော့ UI update ပေးရုံနဲ့တော့အဆင်ပြေနိုင်တယ်ဒါပေမဲ့ဒီဟာတွေအားလုံးဒီကျွန်တော်တို့စမ်းခဲ့တဲ့ footage တွေပေါ်မှာအခြေခံပြီးတော့အားလုံးပြောပြခဲ့တာဖြစ်တယ်အားလုံး footage တွေမှာလည်းရှေ့မှာကြည့်ခဲ့ပြီးဖြစ်တယ်ဆိုတော့ဒီ A25 ရဲ့အစိုးအကောင်အကျိုးကြောင့်အားလုံးကိုလည်းအားလုံးသိပြီးထင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် bye bye ပါ Here we go.